mingla ba artistry ma chu so ba le pji chit tu lo twa yaw chi shu tin ne pji pya wae tuk chang ko tet set pe ma ba pya wae mi ko Mandalay Art Exhibition lo a mi pe tha le pya wae tuk chang ma artistry ga ni tin set pe ni le pji nu pinya chaung ya mya swa ko chi shu nai mo twa channel le ko subscribe lou pe bu ma mi cha ba ne au khmyar 2023 ye patthama song daw la ma patthama song daw tin set de Mandalay Art Gallery ga ni khin chin ja ta de Mandalay Art Exhibition pya pwe ne pya khan ye niya ga lo Yangon myo Pahang myo ne Shwe Shee Kong nai lan Taung Mwe Ocean ni ma shi de Aung Chan Na Ain ya Tai Chow Akhan 105 ma pya ta ni ba de pya khan ye a mi ne Piawemiga, Mandalay Pin Yale Suragaro, Mani Mugani, Biti Pinya Tinquin Yala Ye, Bawadre Yiji Dono Ya, Lua Sono Yagale, Mani Mugabe Yara Mu, Mandalilu, Mibita Chimchapare Lu, Jagan Titongu, Biti Latonga Suare Biti Ulatonine, Biti Pinya Yaku, Mandalay Mu, Biti Babu Jama, Dayo Tinjagepi, Biti Nupinya Tin, Tawa Lungu. ยินดีมิ้งนำพี่ปัจจัยเยซวยนี่ดูဖြစ်ပါတယ်ပัจจัยလောကမှာနေထိုင်လာခဲ့တာနှစ်ပေါင်း40ကျော်ခဲ့ပြီမှုရှားရှားချင်းများထံကနေပညာယူရင်းရေးပေါ်ရေးပဲတငယ်ချင်းများနှင့်ပညာချင်းဖလှယင်းရှိနေသူပါဒါအတွက်ကြောင့်ရှားချင်းများရဲ့ချစ်ခင်မှုဖြင့်ရေးဆွဲပေးထားတဲ့ပုံလူပัจจัยကားတွေလက်ဆောင်ရရှိခဲ့တဲ့ပัจจัยကားတွေနဲ့ပညာချင်းဖလှယင်းလဲလှယ်ကြတဲ့ပัจจัยကားတွေကိုစုစည်းပြသတဲ့ပွဲလို့ဆိ
ပြပွဲမှာပကြီးဦးလာထွန်းအောင်ရဲ့ပုံနှုန်းနဲ့ခြားသောပကြီးဆရာများနီးစနစ်အမျိုးမျိုးချိန်မုံထားတဲ့ပကြီးကားများနဲ့အတူထောင်990ခုနှစ်ကရေးဆွဲထားတဲ့ဆရာကြီးတွေရဲ့ပကြီးကားကိုလည်းမြင်ရမှာပါမင်းကြီးရေးစီအက်ခရလစ်စတဲ့ပကြီးအမျိုးအစားများစွာနဲ့အတူအကြောင်းအရာများစွာပကြီးဆရာ ပကြီးရေးတဲ့နေ့တဲ့ကြော်အတွင်းမှာပကြီးလာထွန်းအောင်ကိုယ်တိုင်ဝယ်ယူစုဆောင်ထားတဲ့ပကြီးကားတွေချစ်လို့ခင်လို့ပေးထားတဲ့ပကြီးကားတွေအမတ်တရရေးဆွဲပေးထားတဲ့ပုံလူပကြီးကားတွေကယ်ရီကေချာများနဲ့အတူပကြီးလာထွန်းအောင်ကိုယ်တိုင်ရေးဆွဲထားသောပကြီးကားများထဲမှရွေးချယ်ပြီးပြသခြင်းဖြစ်တာမို့မှတ်မှတ်ရရရှိနေတာတွေပြပွဲတင်မဲ့ပကြီးကားတွေကိုရွေးချယ်ပြီးပြင်ဆင်ပြသတာပါ ပြပွဲပြသရတဲ့ရည်ရွယ်ချက်ကိုမေးမြန်းကြည့်တဲ့အခါမှာတော့ပကြီးဆရာကသူပိုင်ဆိုင်တဲ့ယရနာတွေကိုတခြားသူတွေကြည့်လို့ရအောင်ထုတ်ပြတဲ့သဘောလို့ဆိုပါလေဝယ်ယူစုဆောင်မဲ့သူရဲ့ဆန္ဒပေါ်မူတည်ပြီးတချို့ကိုပြန်လည်ရောင်းချပေးမှာပါ Mandalay Art Exhibition ma pawin ne
ပကြီးလေးရပညာရှင်များကတော့ဥဒညုဥအမ်ကျင်းဥလူတင်ဥပဝင်းဥလာသိန်းအောင်ဥကျော်လေးဥတင်အေးမန္တလေးခင်မောင်ရင်ဥအောင်ချမ်းဥတင်အောင်ထိုင်မြေဝင်းထေတပြည့်မြင့်သိန်းတင်လှဝင်းထေမောင်ဖေးတန်းကိုညူပြီးခိုင်တင်ခင်မောင်ဆန်းတမ်းမြင့်အောင်အောင်စောင်းမင်းနဲ့ခိုင်တင်တာတို့လည်းပါပါလေ နောက်ထပ်ပါဝင်တဲ့ပကြီးဆရာကြီးများကတော့ဒေါက်တာဦးလွန်ကျွဲဦးမြဟန်ဦးအောင်သိန်းဦးရမြင့်ဦးသက်အောင်ဦးလာတင်ထွန်းဦးစောလိုင်ပကြီးဆိုးမိုးဦးအောင်မောင်ဦးရမြင့်ဦးဇော်ဝင်းတစ်ထွန်းဦးမောင်လှိုင်ဦးတန်းကျွဲဦးမြတောင်ဦးစိန်မြင့်မန္တလေး မောင်ကျော်ညိုမောင်မောင်လှမြင့်ဝင်းဖေမြင့်မြို့ညို့မကွေးမောင်သေးအောင်မန်ဇာဟိမောင်တီဟာတင်ရွှေချူတိမ့်မြင့်သိမ်မောင်မောင်မုတ်တုံ Zowinpi, Gumin Tampi, Tin Wing, Malagadi, Wimimu, Nitong, Tansu, Gumonjo Tan, Gusu, Buso, Gijo Han, Jodure, Munu, Mong U, Sunai, Tanai, Window, Aunsi Dulai, မင်းချစ်ကဆလို့ရောင်စုံတဲ့ပကြီးကားများလက်ရဆုံတဲ့ပကြီးကားများပကြီးဆရာများစွာတို့ရဲ့တွေးအမြင်ရေးချက်များစွာကိုတနေရာထဲမှာမြင်တွေ့နိုင်တာမို့မန်နီအတ်ဂယ်လာရီကနေခင်းကျင်းပြသတဲ့မန်နီအတ်အက်ဇီဘီရှင်ကိုလာရောက်ကြည့်ရှုဖို့ဖိတ်ခေါ်ပါတယ်။တွားရောက်ကြည့်ရှုတဲ့နဲ့ပွဲတစ်ပွဲဖြစ်တယ်လို့လည်းကျွန်တော်တိုက်တွန်းချင်ပါတယ်။ဘာကြောင့်လဲဆိုတော့ပကြီးဆရာများစွာရဲ့ လက်ရများစွာကိုမြင်တွေ့ရမှာမဟုတ်ပါပြပွဲရက်က9ရက်နေ့ကနေ12ရက်နေ့ထိပဲဖြစ်တာမို့ဒီဗီဒီယိုလေးကိုကြည့်ပြီးပကြီးချစ်သူတို့အနေနဲ့မန်နေအတ်အက်ဇီဘီရှင်ကိုမဖြစ်မနေသွားရောက်ကြည့်ရှုကြပါတယ်ခင်ဗျာ အခုလို့ ပကြီးနုပညာနဲ့ပတ်သက်တဲ့အကြောင်းအရာများစွာနဲ့ပကြီးနုပညာရှင်တို့ရဲ့အကြောင်းအရာများစွာကိုအပတ်စဉ်တင်ဆက်ပေးနေတဲ့ကျွန်တော်တို့ရဲ့ Artist Artistry မှ Video လေးတွေကို Like, Share and Comment လေးတွေပေးရင် Channel လေးကို Subscribe လုပ်ပေးကြပါဦးခင်ဗျာ။ ကျေးဇူးတင်ပါတယ်ခင်ဗျာ။